အခုဆက်လက်ပြီးသတင်းတော်မှတ်စုအစီအစဉ်ကိုတင်ဆက်ပေးခြင်းပါတယ်။ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာဟာမြန်မာနိုင်ငံကိုပထမဆုံးအကြိမ်ဖြစ်ရောက်ရှိလာခဲ့ပါတယ်။သူ့ရဲ့ခရီးစဉ်မှာစစ်ကောင်စီအကြီးအကဲနဲ့တွေ့ဆုံခဲ့ပြီးဒီအပေါ်ဝေဖန်ပြောဆိုမှုတွေရှိနေသလိုခရီးစဉ်အပြီးကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့ထုတ်ပြန်ချက်ကြောင့်လည်းစစ်ကောင်စီဘက်ကဝေဖန်တုံ့ပြန်မှုရှိခဲ့ပါတယ်။ဒီအကြောင်းရန်ကုန်ကပေးပို့တဲ့သတင်းတော်မှတ်စုအစီအစဉ်ကိုကိုသားညွန့်ဦးတင်ဆက်ထားပါတယ်။ဩဂတ်စ်လ16ရက်နေ့ပြီးခဲ့တဲ့အင်္ဂါနေ့တုန်းကကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာဟာသူ့ရဲ့မြန်မာပြည်ခီးစဉ်ကိုစတင်ပါတယ်။ဩဂတ်စ်လ16ရက်နေ့ရန်ကုန်မြို့ကိုရောက်ရှိခဲ့ပြီးနောက်တနေ့မှာတော့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့နေပြီးတော့မှတွေ့ဆုံပါတယ်။မကြာသေးခင်တုန်းကဒီမိုကရေစီလှုပ်ရှားသူတွေကိုတေးတန်စီရင်ကွပ်မျက်တာမျိုးနောက်ထပ်မလုပ်ဖို့ကိုအထူးကိုယ်စားလှယ်ကစစ်ကောင်စီအကြီးအကဲနဲ့တွေ့ဆုံရမှာတိုက်တွန်းခဲ့တယ်လို့ကုလသမဂ္ဂဘက်ကထုတ်ပြန်ပါတယ်။အဲ့တွေ့ဆုံမှုမှာမြန်မာနိုင်ငံနဲ့ကုလသမဂ္ဂတို့အကြားယုံကြည်မှုနဲ့ပူးပေါင်းဆောင်ရွက်မှုမြင့်တင်နိုင်ရေးအတွက်အမြင်ဖလဲဆွေးနွေးခဲ့ကြတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါတယ်။နိုင်ငံခြားရေးဝန်ကြီးဦးဝနမောင်လင်းနဲ့လည်းဩဂတ်စ်လ18ရက်နေ့မှာပဲတီးခြားတွေ့ဆုံပါတယ်။အထူးကိုယ်စားလှယ်နဲ့တွေ့ဆုံခဲ့တဲ့ဦးဝနမောင်လင်းရဲ့သတင်းထုတ်ပြန်ချက်မှာတော့ကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံနဲ့ပူးပေါင်းဆောင်ရွက်ရေးကိုလက်တွေ့ကျကျပြုသဘောတုံ့တက်ဆောင်ရွက်ဖို့အလေးထားပြောခဲ့တယ်လို့ဖော်ပြထားပါတယ်။ကုလသမဂ္ဂစလေရဲ့မြန်မာပြည်ပထမဆုံးခီးစဉ်နောက်ဆုံးနေ့လည်းဖြစ်တဲ့ဩဂတ်စ်လ18ရက်နေ့မှာတော့နိုင်ငံတော်ညီညာရေးဆွေးနွေးရေးအဖွဲ့ရဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးရာဗီနဲ့တွေ့ဆုံခဲ့တယ်လို့စစ်ကောင်စီပြောခဲ့ရသူဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်။နိုလင်းဟစ်ဇာရဲ့မြန်မာပြည်ခီးစဉ်နဲ့ပတ်သက်ပြီးတော့စစ်ကောင်စီဘက်ကသဘောထားအမြင်ကိုလည်းဗိုလ်ချုပ်ဇော်မင်းထွန်းကဩဂတ်စ်လ18ရက်နေ့လောကအခုလိုပြောထားပါတယ်။တတိယကတော့ဒီကမ္ဘာကုလသမဂ္ဂအဖွဲ့အစည်းရဲ့သူတို့ပြည်မှုတို့ရဲ့အထူးကိုယ်စားလှယ်ကျွန်တော်တို့ဒါသူရအနေနဲ့လက်ခံပြုဆောင်တယ်လက်ခံပြုဆောင်တဲ့အခါမှာကျွန်တော်မြန်မာနိုင်ငံရဲ့ဟောနော်မြန်မာနိုင်ငံရဲ့ကုလသမဂ္ဂရဲ့ခြားထဲမှာကျွန်တော်ဆက်သွယ်ဆက်ဆံမှုပေါ့မလေးရကျွန်တော်တင်ထုတ်ခါတာမှာဆက်သွယ်ဆက်ဆံမှုဒီနေ့ပတ်သက်ပြီးသုံးမြေဆောင်ရွက်ရေးဒီကိုကျွန်တော်ဆွေးနွေးနိုင်ကြတယ်လို့ပြောတယ်ကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့မြန်မာနိုင်ငံခီးစဉ်မှာစစ်ကောင်စီအကြီးအကဲနဲ့တွေ့ဆုံပြီးတော့ဒါဟာမြန်မာနိုင်ငံတွင်းကပြဿနာတွေအတွက်အထောက်အကူဖြစ်စေသလားဆိုတဲ့အပေါ်မှာတော့ဝေဖန်မှုတွေကအမျိုးမျိုးပါနိုလင်းဟေဇာရဲ့မြန်မာပြည်ခီးစဉ်နဲ့ပတ်သက်လို့နိုင်ငံရေးလေလာသုံးသပ်သူဦးရထွန်းကအခုလိုသုံးသပ်ထားပါတယ်။တည်တည်ချာလေးစဉ်းစားမယ်ဆိုရင်တော့ပထမအဦးဆုံးအမျက်ထွက်တာကတော့ဒီနိုလင်းဟေဇာအနေနဲ့မြန်မာနိုင်ငံရေးကိုကြီးဖြည့်ရှင်းပေးဖို့အတွက်မြန်မာအစိုးရလက်ခံအောင်တော့အဲဒီဆက်ဆံဆောင်ရွက်နိုင်တယ်ဆိုတဲ့ဟာပေါ့နော်။နောက်ဆက်ကနဲ့အပြည့်လေအောင်ဆက်ဆံတယ်ဆိုတာတော့ပေါ်လွင်တာပေါ့ဒါပထမဆုံးကျွန်တော်ဒါသူ့အောင်မြင်ချက်လို့ပြောနိုင်ပါတယ်ဒုတိယကတော့ဒေါက်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့အဲစိုးရိမ်ချက်အဲနည်းနည်းပို့ပြီးတော့ကျန်းမာရေးအရာနေထိုင်ရေးအရာဂရုစိုက်ဖို့တူတောင်းဆိုချက်အဲဒါတော့အဲနတ်ဆကရဲ့တုံ့ပြန်ချက်မှာဒါတော့လိုက်လျောတဲ့သဘောတွေ့ရတယ်နောက်တစ်ခုကလုံးဝမတွေ့ရဘူးလို့ပိတ်ပင်ထားတာမဟုတ်ဘဲနဲ့အဲတွေ့ပွင့်ကိုလမ်းဖွင့်ပေးထားပါတယ်ဆိုတော့အဖြေစကားရခဲ့တာပေါ့နော်ဒီတစ်ခါမတွေ့ရပေမဲ့နောက်ခေါက်တူမှာတွေ့ရနိုင်တယ်လို့ညွှန်လင်းစရာရှိပါတယ်အဲပြန်တဲ့အဲဒီကိစ္စတွေကတော့ညွှန်လင်းဟေဇာကအပြင်ရောက်ပြီးတော့ပြန်ပြောတဲ့သတင်းစာရှင်းလင်းပွဲမှာသူဘာတွေပြောခဲ့တယ်ဆိုတဲ့ဟာကိုပဲပြောပြီးတော့နတ်ဆကဘက်ကဘလို့ပြန်ဖြေရှင်းတယ်ဆိုတဲ့အကြောင်းမပါတော့နတ်ဆကအဲ့ဒါကိုတော့အဲတဘောတွေ့ပုံမရဘူးအဲ့ဒါကိုတော့သူတို့အခုပြင်းထန်ကန့်ကွက်နေတယ်ပေါ့နော်အဲဆိုတော့ NUG ကလည်းဒီစီးစင်နဲ့ပတ်သက်ပြီးတော့အပြင်းထန်ကန့်ကွက်ရှုံချနေတယ်အဲ NUG နဲ့တခြားဒီအတိုက်ခံအင်အားစုတွေကိုတိမှတ်ပြုတာလည်းမပါဘူးဆိုတဲ့အကြောင်းလေးပေါ့နော်ဒီနတ်ဆက်ကကိုပြစ်တင်ရှုံချတာတွေလည်းရဲတင်းတင်းမပြောရဲဘူးဆိုပြီးတော့အဲဒီသူ့ကိုရှုံချကန့်ကွက်နေကြတာပေါ့သူ့မှာလည်းအခက်ခဲတော့ရှိတာပေါ့နော်ဘေးကျန်နိုင်ချက်ဖြစ်နေတယ်လို့အဲ့လိုသုံးသပ်ရပါတယ်ဗျာကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့ခီးစဉ်နဲ့ပတ်သက်ပြီးတော့မြန်မာစစ်ကောင်စီဘက်ကအစိုးရအနေနဲ့လက်ခံတွေ့ဆုံခဲ့တယ်လို့အစိုးပိုင်းမှာထုတ်ပြန်ပြောခဲ့ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီအကြီးအကဲနဲ့တွေ့ဆုံပြီးတော့ကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့ထုတ်ပြန်ချက်ကြောင့်စစ်ကောင်စီဘက်ကနေပြီးတော့ပြန်ပြီးတုံ့ပြန်ဝေဖန်ချက်ထပ်ထုတ်ပါတယ်။အထူးကိုယ်စားလှယ်ရဲ့ထုတ်ပြန်ချက်ထဲမှာသူ့ရဲ့ခီးစဉ်ဟာကုလသမဂ္ဂရဲ့စိုးရိမ်မှုတွေကိုသတင်းစကားပါဖို့နဲ့ပြည်ပခါတွေပြည်သူတွေခံစားနေရတဲ့ဒုက္ခတွေရောပါရေးအတွက်ခိုင်မာတဲ့ခြေလမ်းတွေလှမ်းနိုင်အောင်အဆိုပြုဖို့ဖြစ်ပြီးတော့ကုလသမဂ္ဂနဲ့ထိတွေ့ဆက်ဆံမှုဟာစစ်ကောင်စီပေါ်တည်ဝင်မှုကိုအတိမတ်ပြုဖို့မဟုတ်ကြောင်းလည်းပြောဆိုထားပါတယ်။အထူးကိုယ်စားလှယ်ရုံးရဲ့အဲ့ဒီထုတ်ပြန်ချက်ကြောင့်နိုင်ငံတကာနဲ့ပြည်သူတွေကြားမှာအထင်မြင်လွဲမှားစရာတွေဖြစ်ခဲ့ရတယ်လို့စစ်ကောင်စီဘက်ကနေပြီးတော့စာမျက်နှာ28မျက်နှာနဲ့အသေးစိတ်ထုတ်ပြန်ပြီးတော့ပြန်တုံ့ပြန်ပါတယ်။စစ်ကောင်စီကြီးကတော့မြန်မာနိုင်ငံကိုတရားဥပဒေလမ်းကြောင်းပေါ်ရှောက်လန်းနိုင်ရေးပြန်လည်ဆောင်ရနေတာတွေနဲ့အချုပ်ချာအနာပိုင်မှုကိုအတိမတ်မပြုတဲ့အပေါ်မိကုံထုတ်လို့တဲ့အကြောင်းပြောကြားခဲ့တယ်လို့သူရဲ့ထုတ်ပြန်ချက်မှာဖော်ပြပါရတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကူစရဲဥကြုံမှုထုံးကတော့
노린희자의디키즈네빠뜨루묘린들어오좀시우루두미뼈와래디또아래키즈인가디사카사오아티아티마뚜라마호부소래옥사오로저너로호사보노제나빠래다비메구나뼈래레슨녹셋다အခုဆိုရင်တပ်ပုံနေကြည်လိုက်ရင်ပြုံးပြီးတော့ထွက်လာတာဆိုတဲ့ဥစ္စာကပြည်သူတွေရဲ့ဆန္ဒကိုအရင်ဆန့်တင်နေတာဖြစ်တဲ့အတွက်ကြောင့်တော့အဲ့ဒီအတွက်အပေါ်တော့ဗောနော်ပြည်သူတွေရဲ့ရိုက်ခိုက်မှုကတော့ဟိုလက်ရှိမှာရောအနာဂတ်မှာရောဖြစ်လာနိုင်တယ်လို့တော့ကျွန်တော်ကသုံးသပ်ပါတယ်နောက်ပြီးတော့ဗောနော်သူဒီသူ့ရဲ့ statement တွေမှာထုတ်ပြန်တဲ့ဥစ္စာတွေမှာလည်းဗောနော်သူတို့ဘာတွေပြောခဲ့တယ်ဆိုတဲ့ဥစ္စာပါတယ်ဗောနော်ဒီ violence ရပ်ဖို့ဒါစစ်တပ်ကနေပြီးတော့မတရားပေါ့နော်ဒီလေရင်တွေအတုံးပြုပြီးတော့ပြည်သူတွေကိုကိုအသက်အိုးအိမ်ကိုစီးစိမ်ကိုဟိုတတ်ဖြတ်တာချိန်ကြောက်တာတွေလုပ်နေကူရက်တန့်ဖို့နောက်ပြီးတော့ဒီဇနကြီးတွေနဲ့ပြစ်တဲ့ဥစ္စာရက်တန့်ဖို့ဆိုတဲ့ဥစ္စာတွေကတော့ဒါကျွန်တော်တို့လည်းအမြဲတမ်းတောင်းဆိုနေတာအမြဲတမ်းတိုက်တွန်းနေတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒါကြောင့်ဒီလိုမျိုးတောင်းဆိုတိုက်တွန်းတာတော့ဟိုကောင်းပါတယ်ဒါပေမဲ့ထိရောက်လာဆိုတဲ့ဥစ္စာတော့မေးခွန်းထုတ်ပြရတော့ရှိတာပေါ့နော်ဒေါ်ဆန်းစုကြည်ကိုအဂတိလက်စားမှုဆွဆွဲချက်တွေနဲ့နောက်ထပ်ထောင်နဲ့6နှစ်ချမှတ်ခဲ့ပြီးနောက်တက်မှာပဲဒီကုလထုကုစလဲနိုလင်းဟေဇာဟာမြန်မာနိုင်ငံကိုပထမဆုံးအချိန်ရောက်လာတာဖြစ်ပါတယ်ဒါဟာကုလသမဂ္ဂအတွင်းမှုကြိုးရဲ့မြန်မာနိုင်ငံဆရာထုကုစလဲဖြစ်ခန့်ခံရပြီးတဲ့နောက်ဆယ်လနီးပါးအကြာမှာရောက်လာတာလည်းဖြစ်ပါတယ်ဒေါ်ဆန်းစုကြည်ရဲ့ကျမ်းမာရေးနဲ့လက်ရှိအခြေအနေပေါ်စိုးရိမ်နေပြီးတော့သူ့ရဲ့ခီးစဉ်မှာတွေ့ဆုံခွင့်ရဖို့ပြောခဲ့ပေမဲ့အထူးကုသလေနိုလင်းဟစ်စာရဲ့မြန်မာပြည်ခီးစဉ်အတွင်းဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခွင့်မရခဲ့ပါဘူး။တချိန်တည်းမှာတော့ကုလသမဂ္ဂအထူးကုသလေနိုလင်းဟစ်စာအပါအဝင်ရခိုင်ကုလအတွင်းမှုချုပ်ရဲ့မြန်မာအထူးကုသလေအားလုံးဟာမြန်မာပြည်ရေးမှာထိထိရောက်မစွမ်းဆောင်နိုင်တာကြောင့်ဒီတာဝန်ကိုပြန်ပြီးတော့ဆန်းစစ်သင့်တယ်ဆိုပြီးမြန်မာရပ်ဖက်အဖွဲ့အစည်းတွေကဝေဖန်ခဲ့ကြတာကိုဒီသတင်းပတ်ရဲ့သတင်းတောက်မှတ်စုအစီအစဉ်ကနေပြီးတော့တင်ဆက်လိုက်ပါရခင်ဗျာ။ကျွန်တော်တားညူပါ